ရင်းနဲ့လုံခြုံရေးကောင်စီဒီကလုံကဒီနေ့နေပြည်တော်မှာအစည်းအဝေးခေါ်ယူပြီးစစ်ကောင်စီဥက္ကဋ္ဌကနှစ်နှစ်အတွင်းကြုံတွေ့ရတဲ့အခက်အခဲ CRPH NUG PDF တွေရဲ့နှောက်ယှက်ဖျက်ဆီးမှုတွေနဲ့ရွေးကောက်ပွဲအတွက်ကြိုတင်ပြင်ဆင်မှုတွေကိုတင်ပြခဲ့တယ်လို့စစ်ကောင်စီရဲ့သတင်းမီဒီယာတွေကဒီနေ့ထုတ်ပြန်ပါတယ်။ရာယီသမရဦးမြင့်ဆွေအပါအဝင်တက်ရောက်လာသူအားလုံးကလည်းNUG နဲ့ PDF တွေရဲ့လုပ်ရက်တွေကြောင့်နိုင်ငံတော်ဟာတမန်မဟုတ်တဲ့အခြေအနေမှာရှိနေကြောင်းပြန်လည်ဆွေးနွေးခဲ့တယ်လို့ဆိုပါတယ်။ကာလွန်စည်းဝေးကဘယ်လိုပဲဆုံးဖြတ်ပါစေလာမယ့်ရွေးကောက်ပွဲကိုတာဝန်ယူကျင်းပပေးရမှာကကာလွန်အဖွဲ့ရဲ့တာဝန်ပဲဖြစ်တယ်လို့စစ်တပ်အရာရှိဟောင်းတွေနဲ့စုဖွဲ့ထားတဲ့သင်္နေကမဟာဗျူဟာလေ့လာရေး Institute အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းဦးကပြောပါတယ်။ဒီအပိုင်းကတော့ဒီနောက်ဆက်ကအကြေညာထားတဲ့အတိုင်းပါပဲဒီတက်တန်းပြည့်သွားတဲ့အချိန်မှာကာလုံကိုပြန်ပြီးတော့အာဏာပြန်လှည့်လိုက်မယ်ဒီလာမယ့်ရွေးကောက်ပွဲလုပ်ဖို့အတွက်ကတော့ကာလုံကဆက်လက်ပြီးတော့စီစဉ်သွားမှာပေါ့အဲ့ဒီမှာတော့အကုန်လုံးကဒီအပြင်ကတချို့တုံးသက်သူတွေတုံးသက်ကြတဲ့အပိုင်းလည်းရှိတာပေါ့ကာလုံကိုယ်တိုင်ကဦးစီးပြီးလုပ်မလားဒါမှမဟုတ်ဒီကံကော်မတီခွဲလေးတွေဖွဲ့ပြီးပဲလုပ်မလားအဲ့ဒါကတော့အမျိုးမျိုးရှိနေမှာဒါပေမဲ့ဒီကြတာကတော့ဒီရွေးကောက်ပွဲအထိတောင်းဝန်ယူသွားဖို့ကတော့ကာဝေးနဲ့လုံလုံကောင်းစီရဲ့တော်ဝင်မဲ့ဖြစ်ပါလိမ့်မယ်တနိုင်ငံလုံးနေနဲ့ပြန်သုံးတတ်မယ်ဆိုရင်စကိုင်းနဲ့မကွေးတိုင်းဒေသတချို့ကလွဲပြီးကြံတိုင်းနဲ့ပြည်နယ်အလုံးမှာရွေးကောက်ပွဲလုပ်နိုင်တဲ့အခြေအနေရှိနေတယ်လို့လည်းဦးသိန်းထွန်းကဖြည့်ဆွက်ပြောဆိုပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေအရအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကာလုံကိုနိုင်ငံတော်သမ္မတဒုတိယသမ္မတနှစ်ဦးပြည်သူ့လွှတ်တော်ဥက္ကဋ္ဌအမျိုးသားလွှတ်တော်ဥက္ကဋ္ဌတမရကာကွယ်ရေးဦးစီးချုပ်နဲ့ဒုဦးစီးချုပ်ကာကွယ်ရေးဝင်ကြီးနိုင်ငံခြားရေးဝင်ကြီးနေဆက်ရေးရာဝင်ကြီးစတဲ့ဝင်ကြီးတွေအပါအဝင်စုစုပေါင်း17ဦးနဲ့ဖွဲ့စည်းထားပါတယ်။ဒါပေမဲ့အာဏာသိမ်းပြီးတဲ့နောက်မှာတမရဦးဝင်းမြင့်အဖမ်းခံထားရပြီး NLD ပါတီကအမျိုးသားလွှတ်တော်ဥက္ကဋ္ဌမန်းဝင်းခိုင်တန်းတို့ကာလုံအဖွဲ့မှာပါဝင်နိုင်ခြင်းမရှိပါဘူး။NLD ပါတီကပဲခန့်အပ်ထားတဲ့စစ်တပ်အရာရှိဟောင်းဒုသမ္မတဦးဟင်နရီပန်ထီးယူကလည်းကျမ်းမာရေးအကြောင်းပြချက်နဲ့ကာလုံအစည်းအဝေးတွေကိုတက်ရောက်ခြင်းမရှိဘူးလို့စစ်ကောင်စီနဲ့နှိစက်သူတွေကပြောပါတယ်။လက်ရှိကာလုံအဖွဲ့ကိုစစ်တပ်အာဏာသိမ်းပြီးမှခန့်ထားတဲ့ယာယီသမ္မတဦးမြင့်ဆွေကဦးဆောင်နေပြီးကာကွယ်ရေးဦးစီးချုပ်ပိုချုပ်မူကြီးမင်းအောင်လှိုင်းဒုချုပ်ဒုတိယပိုချုပ်မူကြီးစိုးဝင်းပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်စစ်ကောင်စီရဲ့ကာကွယ်ရေးနိုင်ငံခြားရေးပြည်ထောင်ရေးနဲ့နေဆက်ရေးရာဝန်ကြီး၄ဦးအပါအဝင်စုစုပေါင်း၈ဦးအစည်းအဝေးတက်ရောက်လေးရှိပါတယ်။စင်ကာပူအမျိုးသားတက္ကသိုလ်မှာမဟာရန်တက်ရောက်နေတဲ့မြန်မာနိုင်ငံရေးလေလာသုံးသပ်သူကိုကြည်စင်ကတော့နာဂိတာလာမာရောင်စစ်အစိုးရက2008အခြေခံဥပဒေကိုမရရအောင်အတည်ပြုခဲ့တာကိုကြည်ရင်ကာလုံစည်းဝေးမှာဘယ်လိုပဲဆုံးဖြတ်ဆုံးဖြတ်စစ်ကောင်ဆောင်ကဘာကုံမှဂရုမစိုက်ပဲ2023ရွေးကောက်ပွဲကိုဖြစ်အောင်လုပ်သွားလိမ့်မယ်လို့ RFA ကိုပြောပါတယ်။ကျွန်တော်တို့ရှင်ကလည်းနာခင်ဖြစ်နေစဉ်ကာလမှာတော့လည်းဒီ GIU တွေအတီးပြူရေးကိုသူတို့အတင်းအကျပ်လုပ်ယူခဲ့မှုတွေတာတကလည်းရှိခဲ့တဲ့အခါကျတော့ပြည်ထဲမှာမတည်ငြိမ်မှုတွေကဒါမှမဟုတ်ဒီတိုက်ပွဲတွေအချိန်ပြင်းထန်နေရတာဒီကစကားစရဲ့ရွေးကောက်ပွဲလုပ်ချင်တဲ့စိတ်ကိုရပ်တန့်သွားနိုင်လောက်မယ်လို့တော့ကျွန်တော်မမြင်ဘူးပေါ့။သူတို့ကတရားဝင်မှုပုံဝင်မှုတွေရွေးကောက်ပွဲတစ်ခုတိုင်းတာအခုထိကျင်းပပြီးတော့ပြီးစီးသွားနိုင်ငံတကာကအတိမတ်ပြမှုရလာဖို့ရေနောက်တချို့သောနိုင်ငံရေးအားစုတွေနဲ့သူတို့တရားဝင်နိုင်ငံရေးရဆက်ဆံမှုတွေလုပ်လာနိုင်ဖို့ရေအဓိကရည်ရွယ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့ရွေးကောက်ပွဲကတိုင်းငံလုံးနဲ့ကျင်းပနိုင်ခြင်းမကျင်းပနိုင်ခြင်းဘယ်လောက်ပါယာကိုင်းလုံးကပဲဆန္ဒရှင်ဘယ်လောက်ယာကိုင်းလုံးကပဲအားရောက်မဲပြီးတယ်မဲမပြီးတယ်ဒီကိုသူတို့အဲ့လောက်တိကျယူဆိုင်နေနိုင်မယ်လို့ကျွန်တော်မထင်ဘူးပေါ့နော်ရွေးကောက်ပွဲတကယ်ဖြစ်လာမလားဆိုတာကတော့စစ်တပ်ရဲ့ပြင်ဆင်မှုအနေအထားပေါ်မှာပဲမူတည်ပြီးစစ်တပ်ကရအောင်လုပ်မယ်လို့ဆုံးဖြတ်ထားရင်ရွေးကောက်ပွဲကဖြစ်လာနိုင်တယ်လို့လည်းကိုကြည်စင်ကခန့်မှန်းပါတယ်။2020ရွေးကောက်ပွဲအနိုင်ရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အပါအဝင်အရက်ဖဲ့အဖွဲ့အစည်းတွေနဲ့စစ်အာဏာရှင်ကိုလက်မှတ်ကင်စန့်ကျင်နေတဲ့အဖွဲ့တွေကတော့လက်မှတ်ရွေးကောက်ပွဲကိုလက်မခံပဲစန့်ကျင်သွားမယ်လို့ပြောထားပါတယ်။ RFA ကပြုစုထားတဲ့အစည်းအဝေးတွေအရလူရည်စီရင်စတင်ကောက်ယူတဲ့ဇန်နဝါရီလ6ရက်နေ့ကနေဇန်နဝါရီလ24ရက်နေ့အထိနှစ်ပတ်ကျော်အတွင်းစီရင်ကောက်တဲ့အဖွဲ့တွေနဲ့ရုံးဌာနတွေ29ချိန်တိတိတိုက်ခိုက်ခံခဲ့ရပြီးရဲနယ်ရက်ကြီးအုပ်ချုပ်ရေးမှုအပါအဝင်စုစုပေါင်း9ဦးသေဆုံးခဲ့ပါတယ်။ဘယ်လိုအနောက်ရှက်အခက်အခဲတွေရှိနေပါစေရွေးကောက်ပွဲဖြစ်မြောက်ရေးကိုဆက်လုပ်သွားမှာပဲလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းက RFA ကိုပြောပါတယ်။လုံမြင်တဲ့အတိုင်းပဲဒီလိုမျိုးပြပါတချို့တော့
apa siri ka, jadi tu, dah, di juga pun ada di, terlalu sesi lama ni jadi sih dia, jadi tu ni ni ada, juga pun sudah di, tak tengah lama, tak jalan sih, kemudian ni, tu lah dia ni ada juga pun apa, dah, jadi ni ah, jadi tu juga sangat leh sih. Sedangkan tu, abah sen sakau sen, bocor muzi meja lain ha, ni. ตั้งอยู่ยาช่อเสงามีพี่เลยนั่นท่านนั่นแสดงคุณเนี่ยมาอันยิ่งสามอยู่เว้ยยาด่างสวยงามผู้เชี่ยวชาญนั่งอ่านอ่านกูตั้งอยู่แก่เรื่องพี่เลชิมาเลยนั่นท่านเชี่ยวพอจีบงูจอลมีอ่านอ่านสักอยู่ไหนมูจูซานี่เลยลูกนั่งอ่านยิ่งแก่ขัดดีกับทั่วพี่เบี้ยวสวาเลยอ่านอ่านดิ้งนั่นเนี่ยหล่อลามิ่งนั่งอ่านยิ่งเข้มเจมาผู้เชี่ยวมือจีบไม่เอาไลน์ไปลูกขังกันอ่านกันนี่ป่าวเวลามเลยสุราบูอ่ะคุ้ยเชี่ยมาเบี้ยวบูสอนี
ကျွေးကွယ်အပြီးမှာအနိုင်ရပါတီကိုအာနာလွှဲပေးမယ်လို့တင်းနေကမဟာဗျူဟာလေးလာရေးအင်စတီကျူအမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းဦးကဆိုပါတယ်နိုင်ငံရေးလေးလာတုံးသက်သူတွေကတော့လက်ရှိတိုင်းပြည်ရဲ့အချုပ်အခြာအာနာအားလုံးကိုစစ်ကောင်စီဥက္ကဋ္ဌကဒါအပြည့်အဝစောက်ကင်ထားတာမို့အရာအားလုံးကိုသူ့ရဲ့စိတ်ကြိုက်တာဖန်တီးယူလိမ့်မယ်လို့တုံးသက်ပြောဆိုပါတယ်စစ်ကောင်စီဥက္ကဋ္ဌက ကျွေးကွယ်ပြီးမှအနိုင်ရပါတီကိုအာဏာလွှဲပေးမယ်လို့ပါဇက်ကဘယ်လိုပဲပြောနေပေမဲ့သူ့ရဲ့အန်တီမှရည်မှန်းချက်ကသမရရာသူရရှိရေးပဲဖြစ်တယ်လို့လေနိုင်ငံရေးလေးလာတုံးသက်သူဦးတန်းစိုးနိုင်ကဆိုပါတယ်သူကတော့အဲ့ဒါကတော့သူ့ရဲ့အန်တီမှရည်ရွယ်ချက်ပဲလေဘာမှဒီဒီမိုကရေစီရရှိတဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ပြီးအောင်လုပ်မယ်ဆိုတာကတကယ်ကတော့အဖုံးကလောက်ထားတာပါတကယ
就到一边去了呢，喏，比如，嗯，那方些不有收入呀，现在的现在，那么有收入的，你他都多一点钱了，但没，如果不会哈，这个话另外的来看呢，我们细胞，嗯，那下路丢掉了，乱流行不了。新郎上啊，敲了一段水果盘，老婆就在买皮皮。水果盘没皮奶奶收嘛，只有秋叶几年了没有来皮了奶奶，就不但收奶奶，看妈妈嘞。Everybody 不好，老公们的问，我叫推个咯。当地哈 ，democracy 什么生奶没？啊，苦了，今年手里包包来呀那个，新郎上也阿那有的社交那皮带路特别为妈妈嘞。阿那得来呀嘞，这个交易了，皮带路也路拉接的，就是话我们几位。台币也跟那王总说，现在个超了七块钱台币的人民币呢，五块钱大约为钱嘛，南币呗，老百姓在那有啥讲会明白嘞？